ကဲအမြမဟောက်ရဲ့ပြည်သူများအားလုံးကိုသတင်းကောင်းလေးတစ်ခုပြပြချင်တယ်။ဒါကတော့ငူချက်ကိုယ်တိုင်တကယ်စိတ်ဝင်စားပြီးတော့မှရင်းနှီးမြှုပ်နှံမှုခိုင်ပါတယ် project တစ်ခုနဲ့မိတ်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင်။တောင်ကြီးလိုမျိုးမှာပိုင်ဆိုင်မှုခိုင်ပါတဲ့မြို့ကွက်တစ်ခုဝယ်ယူဖို့လူကြီးမျိုးရဲ့အကျိုးမရရှိမယ့်အခွင့်အရေးကိုညီမကအသေးစိတ်ရှင်းပြပေးတော့မှာဖြစ်လို့ဒီဗီဒီယိုလေးကိုအဆုံးထိဖတ်ကြည့်သွားပေးပါအောင်နော်။ဒါကတော့ဝန်ထမ်းဆမန်ကပြောခဲ့တဲ့စီမံကိန်းကြီးပါ။ဒီစီမံကိန်းကြီးကတော့တောင်ကြီးနဲ့ဟိုဘုံကျမှာဖော်ဆောင်နေပြီးတောင်ကြီးကားရန်စီးကြီးဆိုတဲ့မြို့တင်အရာစီမံကိန်းကြီးပဲဖြစ်ပါတယ်။ဒီက1980ကျော်ပေါ်မှာဖော်ဆောင်နေပြီ။အခုလူကြီးမျိုးကိုအဓိကမိတ်ဆက်ပေးချင်တာကတော့ခေါမချန်နဲ့အဆက်မီဆုံးဖြစ်တဲ့ဆိုကြီးအကြောင်းပါ။ဇုံဇူကျဲကမြို့ကွက်တွေကိုအထူးစင်းလုံးနဲ့အကွက်300ကိုပဲရောက်ချပြီးမှာနော်။လောဝကိုဝေယူထားတဲ့မြို့ကွက်တွေပါ။ဒီမြို့ကွက်တွေကိုစီးပွားရေးလုပ်ငန်းလုပ်ကိုင်သူတွေအမြင်ဆုံးရချင်ပြီးရင်းနှီးမြှုပ်နှံမဲ့သူတွေအနေနဲ့တကယ့်ကိုဝေယူထားတင်တာပါ။စားပောက်ဆိုင်လုပ်ငန်း၊ခီးတော့လုပ်ငန်း၊တည်ယူပို့ဆောင်ရေးလုပ်ငန်း၊ကွန်ပျူတာပို့ဆောင်ရေးလုပ်ငန်း၊ဘူရောင်နဲ့ပွဲရုံဆိုင်များအမေပုဂ္ဂလိကဆေးရုံနဲ့ကျန်းမာရေးစင်တာတွေဝယ်ပို့မလားမိမိလောက်ကကျန်းမာလုပ်ငန်းတွေကိုစစ်တဲ့ညာယူပြီးတော့မှပြင်နိုင်ပါတယ်။နောက်ပြီးတော့ပိုက်ဆိုင်မှုကလည်းစမှုပင်ရရှောင်းနိုင်မှာဆိုတော့လောကကိုခံမပြီးသားမို့လို့စိတ်ချဝယ်ယူလိုက်တော့နော်ဒီစင်မန်ကင်းကြီးကိုပေါ်ဆောင်နေတဲ့ဒီပလိုပါကတော့တောင်ကြီးမျိုးရောအခြားမျိုးတွေမှာပါအတွေ့အုံရှိပြီးစိတ်ချယုံကြည်ရတဲ့ခိုင်မာတဲ့ဖြူစင်ကုမ္ပဏီကနေပေါ်ဆောင်နေရပါအခုမြင်တွေ့နေရတဲ့ရှောက်ဟောက်လေးတွေအားဆိုရင်လည်းကမောဆာလမ်းပင်းနားမှာရှိပြီးတော့တလုံးကိုပင်20ပင်60အကျင့်နဲ့နှစ်ထပ်ပါရှိပြီးဒီလုံးတွေစီးဆောက်လုပ်ပေးထားပါရှင်။တမအေးကျန်တဲ့အချပြီမှာပြောစီးပွားရေးလုပ်ငန်းလုပ်ချင်သူတွေဆိုင်ကလေးဖွင့်ချင်သူတွေအတွက်ရင်းနှီးမြှုပ်နှံမှုအတွက်လုံးဝကွက်တီပဲ။ပြည်သူဆက်ကြရီမှာဆိုရင်တော့89ပေကျဲရဲ့လမ်းတွေပေ40ကျဲရဲ့လမ်းတွေကိုခင်းပစ်ထားပြီးမိသားလုပ်ငန်းပီစီမှုတရားရဂိုင်းတော့ကွန်ကရစ်နဲ့ကတ္တရာတွေကတော့50ရာခိုင်နှုန်းခန့်ပီစီနေပါပြီ။အခုဆိုမြေခွက်စည်းရဲ့တက်နေရဆိုတော့ဝယ်ယူထားမယ်ဆိုရင်နောက်တစ်ချိန်အကျိုးမဲ့ရရှိပြီးတော့ပျော်ရှင်ရမှာအတိအကျပဲနော်။အញ្ញံကိုပြေဆုံးပြီးအနာဂတ်အတွက်တရားခိုင်မာတဲ့ယင်းနှမှုနဲ့မျိုးမျိုးကိုလိုချင်ရင်တော့တောင်ကြီးကရန်စီတီကမြို့ကွက်တွေကလူချင်းမျိုးတို့အတွက်အထောက်အကူပါအကွက်ရေကျွတ်သတ်မှတ်ထားတဲ့အပြင်အတန်ဆုံးစင်းလုံးတွေနဲ့ဆက်ပြီးသားမှာဖြစ်လို့အိုင်မာဟောက်ကနေအခုပဲအများဆုံးဝေလွှဲကြရအောင်နော် imamahouse.com မြန်မာနိုင်ငံသားတိုင်းအိမ်ပိုင်ဆိုင်နိုင်စေရမည်